မင်းကမေဝသုံနဲ့မင်းနဲ့အိမ်ထဲမှာဘလို့တွေဖြစ်ခဲ့တယ်ဆိုတာဟာမျက်စိကကုန်ပြီ။ဘယ်မှာပါလို့ရလဲ။ဘာလို့ပြီ။ဟာ။ဟဲ့။ဘယ်မှာရှိနေလဲ။ဘယ်ရှိမှာပြောမပြတဲ့တော။မင်းသိအောင်ပြောမပြခဲ့တာ။ဟာ။